အခုငါပြောသွားတဲ့စကားလေးအကုန်လုံးရှင်းညင်နေဆိုရင်တရားဥပဒေရရှင်းလို့လည်းရတယ်နော်ကင်မရာရှိမှရှင်းလို့လည်းရတယ်ကြိုက်တဲ့လူရှိမှရှင်းလို့ရတယ်နာမည်ကျော်မော်ဒယ်နဲ့ fitness coach ဖြစ်တဲ့တနာလိုင်းရဲ့မောင်တော်ဆက်သူရပ်ပါဘာဘူးကသူတို့မော်ဒယ်မှာကြားကပြဿနာကို Facebook လူမှုကွန်ရက်မှာဗီဒီယိုဖိုင်နဲ့တကွရှင်းလင်းပြောကြားထားပါတယ်ဇက်ကလူခွင့်ရေးလူခွင့်ရေးတစ်ချိန်လုံးထားအောင်နေပြီးတော့မျိုးသမီးခွင့်ရေးဗားရင်းညာရထားအောင်နေပြီးတော့ပြီးတော့ကြတော့မှကိုအိမ်ကူကိုအလောက်လှုပ်ထားတဲ့ဟာကိုတော့ဘာမှဖုံးပြပြနေကြအကြောင်းမရှိဘူးအဲ့ဒါကိုတဏ္ဍလာရမကျေနပ်တော့မကျေနပ်တာရောအဲ့ကိစ္စကိုသူရှင်းလို့မရအောင်သူရှင်းလို့မရတော့အခုသူ့ page ပေါ်မှာ post ချင်ပြီးတော့မိသားစုကပဲသူ့ကိုမနာလို့လို့မကျေနပ်လို့အဲ့လိုတွေလှုပ်ပါတယ်ဆိုပြီးတော့ post တင်နေတော့လည်းအခုဒီ video နဲ့ရှင်းရတာပေါ့ဖြစ်စဉ်ရဲ့အစကပြီးခဲ့တဲ့ဇူလိုင်လထဲမှာအသစ်ဖွင့်လှစ်ထားတာမကြသေးတဲ့ Facebook စာမျက်နှာတစ်ခုမှတစ်ဆင့် rapper Babu နဲ့သူ့တငယ်ချင်းတယောက်ဖုန်းပြောထားတဲ့အသံပိုင်းတစ်ခုတက်လာခဲ့ပါဗျ။အဲ့ဒီအသံပိုင်းထဲမှာတဏ္ဍလိုင်နဲ့သူ့ခင်ဖုန်းတို့ကသူတို့နေထိုင်ရာထိုင်းနိုင်ငံ Cosmic Zone ကနေမှာအိမ်ကူမြမမျိုးသမီးကိုရိုက်ပုတ်နှိပ်စက်တဲ့အကြောင်းဒါအပြင်ငွေရေးကြေးကိစ္စနဲ့မိဘတွေပေါ်ဆက်ဆံတဲ့ကိစ္စတွေကအစ Babu ကသူ့တငယ်ချင်းကိုပြောပြနေခဲ့တာပါ။အခုကျတော့တဏ္ဍလိုင်ကအွန်လိုင်းပေါ်မှာသူ့ page မှာမိဘကသူ့ပေါ်မကောင်းပါဘူးလို့ဘာလို့ဒီအမှန်ရရေးနေတော့လဲကျွန်တော်ကဒီဗီဒီယိုနဲ့ဖြေရှင်းရတာပေါ့နောက်ပြီးတော့မိဘကကောင်းကောင်းမကောင်းကောင်းငွေကျေးဇူးချေးကျွေးကျေးဇူးဆိုတာရှိတယ်အဲ့ဒါလေးတွေတော့နည်းနည်းလေးထောက်ထားပြီးတော့စကားကိုလူလိုသူလိုပြောတင်တယ်အဲ့တော့အခုတဏ္ဍလိုင်ကိုပြောချင်တာနေမရိုင်းထားတဲ့ကိစ္စနေအောက်တန်းကြကြလှုပ်ထားတဲ့ကိစ္စအဲ့ကိစ္စကိုရှင်းလို့မရရနဲ့မိသားစုကိုချနေအဖေမေကိုချနေဖေမေရပါနင့်ပေါ်မကောင်းဘူးတွေပါလိန်စင်နေတိတ်လှုပ်ပြီးတိတ်လှုပ်မနေနဲ့โอเคအဲ့ဒီအသားဖိုင် Facebook စာမျက်နှာအစ်တတစ်ခုကတက်လာခဲ့တာဖြစ်ပေမဲ့ရပ်ပိုင်းတွင်အင်တာနက်တခွင်ပြန့်နှံ့သွားခဲ့ပါတယ်ဒါနဲ့ပတ်သက်လို့ social media ပေါ်မှာတရားမဝင်ဖြန့်ဝေနေတဲ့မမှန်သတင်းများကောလာဟာလာများနဲ့ပတ်သက်လို့တရားဥပဒေကြောင်းရာဖြည့်ရှင်းဆောင်ရွက်သွားမယ်လို့တဏ္ဍလိုင်ကသူမရဲ့ Facebook ပေါ်ကနေအသိပေးထုတ်ပြန်ခဲ့ပါတယ်။အခုနောက်ဆုံးရပ်ပါဘာဘူးရဲ့ရှင်းလင်းချက်မှာတော့သူ့ရဲ့ပြောဆိုချက်တွေနဲ့ပတ်သက်လို့တရားဥပဒေကြောင်းရာဖြစ်ဖြစ်အများပြည်သူမီဒီယာရှေ့မှာဖြစ်ဖြစ်မိဘတွေကိုတက်တည်ထူပြီးရှင်းဝင်တယ်လို့အတီလင်းအခုလို့ပြောကြားသွားခဲ့ပါတယ်ခင်ဗျာ။အခုငါပြောသွားတဲ့စကားတွေအကုန်လုံးရှင်းညင်တယ်ဆိုရင်တရားဥပဒေရရှင်းလို့လည်းရတယ်เนาะကင်မရာရှိမှရှင်းလို့လည်းရတယ်ကြိုက်တဲ့လူရှိမှရှင်းလို့ရတယ်မှအဖေအမေကတခါတည်းခေါ်လာခဲ့